ဘယ်သူမှမကြော်ပြတ်နိုင်သေးတဲ့နူနိုမန်ဒက်စ်ပုတ်စာကိုကိုးပါမှာအပြေရှာနိုင်လိမ့်မလားအခုနှစ်ဘောလုံးရာသီထဲမှာပေါ်တူဂီနဲ့ PSG ဘယ်နောက်ခံအစုံလူဖြစ်တဲ့နူနိုမန်ဒက်စ်ကမိုဟမ်မက်ဆာလာ၊ဘူကာအိုဆာကာ၊လမိုင်းယာမဲလီယိုနယ်မက်ဆီ၊မီရှယ်အိုဇေး၊ဗီနီရှက်ဂျူနီယာတို့လိုမျိုးတကယ်ထိပ်တန်းညာတောင်ပံကစားသမားတွေနဲ့ဆုံတွေ့ခဲ့ပြီးတော့အနိုင်ရရှိခဲ့ပါပြီအခုလာမယ့်ကလပ်ကပ္ပဗလာဘောလုံးပွဲမှာတော့ချယ်ဆီအသင်းရဲ့အကောင်းဆုံးကစားသမားတွေကတယောက်ဖြစ်တဲ့ကိုးပါမာနဲ့အတူတူနူနိုမန်ဒက်စ်တို့ကဆုံတွေ့ရတော့မှာဖြစ်ပါတယ်ကမ္ဘာကောင်းဆုံးဘယ်နောက်ခံလူငယ်သွေးဆုံးဘယ်ခြေထောက်ပိုင်ရှင်တို့တွေးကြပါပြီလက်ရှိကမ္ဘာအကောင်းဆုံးဘယ်နောက်ခံလူလို့ရေရွတ်ကြမယ်ဆိုလို့ရှိရင်တော့နူနိုမန်ဒက်စ်၊ကူကူရဲလာ၊အဖွန်ဆိုဒေးဗစ်ဘယ်ဒေးတို့ပဲဖြစ်ပါတယ်ဒီထဲမှာစူပလာအောင်မြင်မှုနဲ့ဝေါ်တန်းဖြစ်ခဲ့တဲ့လက်ဘက်ကနူနိုမန်ဒက်စ်ပဲဖြစ်ပါတယ်ဒါမေမကပဲနဲ့ဒီယာတီကျန်းလာပါတယ်ဆိုရဲဆာကာဆာလာတို့ကအသားလေးထိန်းပြခဲ့တာဆိုတော့ဒီယာတီတို့အတော့ချီးကျူးရမယ်ကစားသမားတူပါပဲလဘောတာမန်ကစားသမားမိုဆာလာအာဆင်နယ်ကဆာကာစပိန်နဲ့ဘာစီလိုနာကလမိုင်းယာမယ်ဆိုလိုမျိုးလက်ရှိဘောလုံးလောကရဲ့အကောင်းဆုံးတောင်ပံကစားသမားတွေကိုအောင်မြင်စွာရှင်ပြိုင်အနိုင်ကစားပြီးမှတော့ရွှေကိုးလေးနဲ့ရင်ဆိုင်ရတော့မှာဖြစ်ပါရီကဲကြားနေစဉ်လဲပြီးမှတွေးကြတော့မယ်ပါမာနဲ့မန်ဒက်စ်တို့ရဲ့တွေးဆုံပွဲမှာစောင့်ကြည့်ရတော့မှာပါ